ဒီနေ့ပြည်သူ့ရဲ့အသံများစတင်ပါလ16ရက်နေ့အတွက်တနေ့ရှင်5သတင်းဌာနရဲ့ညနေခင်းသတင်းတွေကိုကျွန်တော်စောဖို့ခွားနဲ့ကျွန်တော်ကိုထက်တူကတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းကောင်းစဉ်အချို့ကတော့မြောက်တကုံ39ကိုရက်ွယ်အချွေမှုရုံကိုအဝေးထိပ်မိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တဲ့သတင်းနဲ့မိုးပြေမှာစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်လို့ ကလင်းငယ်အပါအဝင်စစ်ဆောင်လေးဦးတိစုံးခဲ့တဲ့တဲ့တွင်ရပါမယ်။ပရမသောတရင်ကိုတော့ကျွန်တော်ဆော့ဖို့ခွက်ကပြောပြပြီးမှဖြစ်ပါတယ်။ရန်ကုန်မြောင်းနှံကုံမြို့နယ်က39ရက်ွယ်အုပ်ချုပ်ရေးမှုရုံးကိုမနေ့ကည09:00ခန့်မှာအဝေးထိန်ဘုံနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့ရန်ကုန်ယူဂျီအက်ဆိုစီယေးရှင်းဝါယူအေကထုတ်ပြန်ပါတယ်။ ပြည်သူ့ကမ်းလှမ်များစစ်ဆင်ရေးရဲ့စရုပ်ထမြောက်အဖြစ်လှုပ်ဆောင်ခဲ့တာဖြစ်ပြီးထိခိုက်မှုအခြေအနေကိုတော့မသိရသေးပါဘူး။ပြည်သူတွေအနေနဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ထောက်တိုင်တွေလုပ်ငန်းဌာနတွေစစ်ကောင်စီရဲ့အထိုင်ကင်းတွေလှည့်ကင်းတွေနဲ့ဝေးရာကနေရှောင်ရှားသွားလာကြဖို့ကိုလည်းဝါယူအေကအသိပေးထားပါတယ်ခင်ဗျာ။စကိုင်းတိုင်းမြို့မှုမြို့နယ်မှာပိုက်ကြော်ချင်းခန့်နေတဲ့စစ်
ကျွန်တော်တို့ရဲ့ဒီနေ့ရှင်းချက်ကထုတ်ပြန်ပါတယ်မြို့မြို့နယ်အတွင်းကစာတင်ကြောင်းတစ်ချောင်းမှာအခြေကျတက်ဆွဲထားပြီးပိုက်ကြော်ခြင်းခန့်နေတဲ့စစ်ကောင်စီတပ်သားတွေကိုမနေ့ကညနေ9နာရီလောက်မှာပြင်းအား 2 ဆီတဲ့လက်လုံမိုင်းနဲ့အနီးကဖောက်ခွဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်အဲ့ဒီတိုက်ခိုက်မှုကြောင့်ပိုက်ကြော်ခြင်းခန့်နေတဲ့စစ်ကောင်စီတပ်သားခုနှစ်ဦးစလုံးသေဆုံးသွားတယ်လို့သိရပါတယ်ခင်ဗျာ ရှမ်းကယားနယ်စပ်မိုးပြင်းမြို့အတွင်းကိုစစ်ကောင်စီတပ်ကမနေ့ညပိုင်းကစလို့လက်နက်ကြီးကြီးကြားရောက်ပြီးစစ်ရှောင်နေတဲ့အရဲသားပြည်သူ၄ယောက်သေဆုံးခဲ့တယ်လို့သိရပါတယ်သေဆုံးသူတွေဟာမိတ်ကလေးငယ်၂ယောက်နဲ့လူကြီး၂ယောက်ဖြစ်ပြီးနောက်ထပ်၁၄ဦးခန့်လည်းထိခိုက်ဒဏ်ရာတွေရရှိထားကြတယ်လို့ဆိုပါတယ်မိုးပြင်းမှာစစ်ကောင်စီတပ်တွေထိုးစစ်ဆင်လာလို့စက်တင်ဘာ၈ရက်ကတည်းကတိုက်ပွ
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်
နောက်ဆုံးပြောပြပေးမယ့်သတင်းကတော့စကိုင်းတိုင်းမြို့မှုမြို့နယ်နဲ့မန္တလေးတိုင်းငံစုံမြို့နယ်အကြားရှိရေလက်တောင်ချွာမှာခြေချတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုမဟာမိတ်တွေတိုက်ခိုက်ခဲ့ကြလို့စစ်သား2ယောက်တေဆုံးခဲ့တဲ့သတင်းပဲဖြစ်ပါတယ်။စတင်ဘာလ23ရက်မှာမြင်းငယ် PDF ကမဟာမိတ်တွေနဲ့အတူတွားရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်သား2ယောက်တေဆုံးခဲ့တဲ့အပြင်တယောက်လည်းဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။ရွာတွေမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့ပြူစောထီးတို့ဟာကြီးရွာတွေကိုမိရှို့တာလူရက်တာနဲ့အပြစ်မဲ့ပြည်သူတွေကိုဖမ်းဆီးတပ်ဖြတ်တာတွေကျူးလွန်နေတာကြောင့်တွားရောက်ပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့မြင်းငယ် PDF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ဒနေရှင်ဘွားရှာနေ့စဉ်သတင်းနဲ့သတင်းဆောင်မတွေပြင်ရင်းစုစည်းချက် podcast တွေကိုလည်းတင်ဆက်ပေးနေတာမို့ဝင်ရောက်ဖတ်ရှုနားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ။